ပါကစ္စတန်ကအိန္ဒိယနိုင်ငံနဲ့ငြိမ်းချမ်းရေးကိုလိုလားတယ်လို့ပါကစ္စတန်သမ္မတအရီအယ်လ်ဗီကမလ23ရက်နေ့ကစည်ရပြအခမ်းအနားတစ်ခုမှာတောင်းဆိုပြောကြားလိုက်ပါတယ်။ပါကစ္စတန်အနေနဲ့ပြဿနာတွေကိုညှိနှိုင်းဆွေးနွေးပြီးဖြေရှင်းလို့ကြောင်းစစ်ဖြစ်မဲ့အစားသူတို့အားလုံးကပညာရေးနဲ့ကျန်းမာရေးကဏ္ဍကိုသာအာရုံစိုက်တင်ကြောင်းသမ္မတအရီအယ်လ်ဗီကအခမ်းအနားမေကောမှာထည့်သွင်းပြောဆိုခဲ့ပါတယ်။နျူကလ িয়ার လက်နက်ပိုင်ဆိုင်ရာအိန္ဒိယနိုင်ငံတွေဖြစ်တဲ့အိန္ဒိယနဲ့ပါကစ္စတန်ဟာဆယ်စုနှစ်တွေအတွင်းအစိုးရဆုံးစည်ရေးတင်းမာမှုတွေနဲ့ပြီးခဲ့တဲ့လကရင်ဆိုင်ခဲ့ရပြီးဖေဖော်ဝါရီလ14ရက်နေ့ကအငင်းပွားပွဲကက်ရှမီးယားဒေသအိန္ဒိယဘက်ခြမ်းမှာပါကစ္စတန်အခြေဆိုင်ဂျမ်စစ်သွေးကြွအဖွဲ့ရဲ့တိုက်ခိုက်မှုကြောင့်တပ်ဖွဲ့ဝင်40သေဆုံးသွားမှုကိုလက်တုပ်ပြန်တဲ့အနေနဲ့အိန္ဒိယတိုက်လေယာဉ်တွေကဖေဖော်ဝါရီလ26ရက်အာရုံမတက်မီကက်ရှမီးယားကိုပိုင်းခြားထားတဲ့နှစ်နိုင်ငံနယ်နိမိတ်မြင်းကိုကျော်ပြီးပါကစ္စတန်ဘက်ကအကြမ်းဖက်လေ့ကျင့်ရေးစခန်းတစ်ခုကိုဘုံကျဲတိုက်ခိုက်ခဲ့ပြီးတဲ့နောက်တနေ့မှာပါကစ္စတန်နဲ့အိန္ဒိယစစ်လေယာဉ်တွေ၄ချောင်းတိုက်ပွဲဖြစ်ပြီးအိန္ဒိယစစ်လေယာဉ်တစ်စင်းပစ်ချခံခဲ့ရကလေယာဉ်မှူးကိုပါကစ္စတန်ကဖမ်းဆီးခဲ့ပါတယ်ဒါပေမဲ့မလ၁ရက်နေ့မှာပါကစ္စတန်ဘက်ကငြိမ်းချမ်းရေးသဘောအဖြစ်အဲ့ဒီလေယာဉ်မှုကိုပြန်လွှတ်ပေးလိုက်တဲ့အတွက်နှစ်နိုင်ငံတင်းမာမှုတွေပြေလျော့သွားခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်လို့လည်းပါကစ္စတန်သမ္မတကအိန္ဒိယဟာအထောက်အထားမရှိဘဲအသေးခံဘုံခွဲတိုက်ခိုက်မှုကိုပါကစ္စတန်လုပ်တယ်လို့လွှဲချကြောင်းပြောခဲ့ပါတယ်။မလ23ရက်နေ့စစ်ရေးပြအခမ်းအနားမှာပါကစ္စတန်ထုတ် JF-17 တိုက်လေယာဉ်တွေပါဝင်တဲ့လေကြောင်းပြပွဲတစ်ခုလည်းပါဝင်ခဲ့ပြီးအခမ်းအနားကိုအဓိကဧည့်သည်တော်အနေနဲ့တက်ဖို့ဖိတ်ကြားခံထားရတဲ့မလေးရှားဝန်ကြီးချုပ်မဟာတီယာမိုဟာမက်နဲ့ပါကစ္စတန်ဝန်ကြီးချုပ်အီမရန်ခမ်တို့လည်းတက်ရောက်ခဲ့ပါတယ်။